ယူကရိန်းနိုင်ငံကစွန့်ရင်အဆောက်အအုံတွေကိုခြေမုံဖို့ရုရှားကပြင်ဆင်နေတယ်လို့ဇီလန်စကီးကပြောပါတယ်။ဘလို့ပြင်ဆင်နေတာလဲဆိုတော့ယူကရိန်းရှေ့ပိုင်းဒွန်ညက်ဒေသမှာတိုက်ပွဲတွေအပြင်းထန်ဆက်ဖြစ်နေလို့ရုရှားဟာဆုံးရှုံးမှုကြီးကြီးမားမားခံစားနေရတာကြောင့်ယူကရိန်းစွန့်ရင်ဆိုင်ရာအခြေခံအဆောက်အအုံတွေကိုခြေမုံဖို့ပြင်ဆင်နေတာလို့ယူကရိန်းသမ္မတဇီလန်စကီးကနိုဝင်ဘာ6ရက်နေ့ကပြောပါတယ်။ရန်သူဟာအဲ့ဒီနေရာမှာဆော့ဆော့ဝါဆုံးရှုံးနေတယ်လို့ဇီလန်စကီးကသူ့ရဲ့ညစဉ်မိန့်ခွန်းမှာပြောပါတယ်။ရုရှားဟာပထမအချိန်မှာပဲကျွန်တော်တို့ရဲ့အခြေခံအဆော့အုံစွန့်ရင်အပေါ်အစုလိုက်ပြုံလိုက်တိုက်ခိုက်နိုင်ခြင်းရှိတဲ့တပ်ဖွဲ့တွေကိုအာရုံစိုက်နေပြီးနီးလန်းတွေကိုရုရှားကလိုက်ရှာနေတယ်ဆိုတာယုံကြည်တယ်လို့ဇီလန်စကီးကပြောပါတယ်။ဒိုးနက်မြုပ်ကိုရုရှားကြောထောက်နောက်ခံပြုဒန်ညက်စ်ပြည်သူ့သမ္မတနိုင်ငံက2014ခုနှစ်ခေတ်ကထိန်းချုပ်ထားတာပါ။ရုရှားဟာရာစုနှစ်တဝက်တွင်ရုရှားနယ်မြေအကြီးမားဆုံးချဲ့ထွင်မှုမှာယူကရိန်းရဲ့ဒန်ညက်စ်လူဟန်ခါဆန်နဲ့ဇာပိုရီရှားဒေသတွေကိုသိမ်းပိုက်ဖို့စက်တင်ဘာမှာတပ်တွေကိုပြောင်းခဲ့ပါတယ်။ယူကရိန်းစီကသိမ်းပိုက်ထားတဲ့ဒေသတွေမှာလူမှုဆန္ဒခံယူပွဲဆိုပြီးကျင်းပပြီးတဲ့နောက်ရုရှားအစိုးရကအဲ့ဒီနယ်မြေတွေကိုရုရှားပိုင်နဲ့အတွင်းတရားဝင်ထည့်သွင်းလိုက်တာလည်းဖြစ်ပါတယ်။အနောက်နိုင်ငံအစိုးရတွေနဲ့ယူကရိန်းအစိုးရတို့ကဒီမဲဆန္ဒတွေဟာနိုင်ငံတကာဥပဒေကိုချိုးဖောက်ပြီးအကြက်ကင်တာမို့လို့ဘာကိုမှကိုစားမပြုဘူးလို့ပြောပါတယ်။